ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကထုတ်ပြန်တဲ့အစီရင်ခံစာသစ်တစ်ခုမှာဥရောပသားတွေကျန်းမာရေးနဲ့ညီညွတ်တဲ့လူတွေမှုပုံစံတွေကိုကျင့်သုံးဖို့တိုက်တွန်းထားပါတယ်။နေစဉ်စားသုံးမှုမှာတကြားအစီနဲ့စားမပါဘဲလက်ဆက်တဲ့ထုတ်ကုန်တွေကနေပြုလုပ်တဲ့အစားအသောက်တွေကိုစားသုံးကြဖို့နဲ့အဝါလွန်နာကြောင့်ဖြစ်တဲ့နာတာရှည်ရောဂါတွေကိုကာကွယ်ဖို့ပုံမှန်လေ့ကျင့်ခန်းလုပ်ဖို့လည်းအက
ဖြစ်တယ်လို့လည်းဆိုပါတယ်ကုလသမဂ္ဂဆင်းရဲအရာလာမယ့်နှစ်ဥရောပမှာအသက်65နှစ်နဲ့အထက်ဝန်းကျင်ဦးရေဟာအသက်15နှစ်သားအရေအတွက်ထည့်ပို့ပြီးတော့များလာဖို့ရှိပါတယ်အသက်ကြီးတဲ့သူအရေအတွက်များလာတာနဲ့အမျှလူမှုရေးငွေကြေးနဲ့ကျန်းမာရေးဆိုင်ရာစိန်ခေါ်မှုတွေပိုများလာနိုင်တာကိုလည်းသတိပေးထားပါတယ်ကျန်းမာရေးအထောက်အကူပြုလူနေမှုစနစ်ခြေခံအချက်တွေကိုလိုက်နာရင်ကင်ဆာဆီးချိုနဲ့မှတ်ဉာဏ်ချိုရင်းနဲ့ယောဂရီကောက်ွယ်နိုင်တယ်လို့လည်းပြောပါတယ်ဒါပြင်အစိုးရရဲ့အနေနဲ့တက်ကြီးရွယ်ကိုကျန်းမာရေးကဏ္ဍမှာစပြီးတော့ရင်းနှီးမြှုပ်နှံကြဖို့လိုပြီလို့ကျွမ်းကျင်သူတွေကပြောပါတယ် There's data that shows that physical inactivity, overweight and obesity were a huge risk factor for COVID-19 ကကျန်းမာရေးအခန်းကောင်းတဲ့လူကြီးတွေပိုပြီးခံနိုင်ရင်ရှိတာသတိပြုမိပါတယ်ကိုယ်လက်လှူရှာမှုနည်းပြီးအဝလွန်တဲ့လူတွေ COVID နဲ့နေရရှိ COVID တန်ခံရတဲ့အန္တရာယ်ပိုများတယ်ဆိုတာအချက်လက်တွေရှိပါတယ်နောက်ရှေ့ဆက်ကြုံလာရနိုင်တဲ့အရေးပေါ်အခြေအနေတွေကာယယောဂတွေရာသီဥတုပြောင်းလဲမှုတွေကြောင့်အပူလွန်ခဲ့တာစတဲ့ပြဿနာတွေအတွက်ကျန်းမာရေးနဲ့ညီညွတ်တဲ့လူနေမှုစနစ်ပုံစံတွေပြင်ဖို့ရင်းနှီးမြှုပ်နှံမှုတွေလုပ်ဖို့လိုအပ်နေပါပြီ အကြံပြုချက်တွေမှာကျန်းမာရေးနဲ့ညီညွတ်တဲ့မြေတဲပင်လေစတိုင်စားတောက်နေထိုင်မှုပုံစံကအသက်ကြီးသူတွေအတွက်သင့်တော်တယ်လို့လည်းအကြံပြုထားပါတယ်ကျန်းမာရေးမကောင်းသူတကြီးရွယ်ဦးများလာရင်အစိုးရတွေအတွက်ကျမ်းမာရေးဆောင်ရှားမှုစီပုံများလာတာကိုလည်းသူကပြောပါတယ် earlier this year on the cost of OECD နဲ့ဘူးတွဲအစီရင်ခံစာတစ်စောင်ထုတ်ပြန်ထားတာရှိပါတယ်အသက်ကြီးတဲ့သူတွေရုပ်ပိုင်းဆိုင်ရာပိုပြီးတက်ကြွလှူရှာရင်ပိုပြီးတော့တပြွေးချိုရဲ့အကြံပြုချက်တွေကိုလိုက်နာရင်အစိုးရတွေတစ်နှစ်ကိုယူရို၈ဘီလီယံလောက်သက်သာပါတယ်ဒါဟာကိုလက်လှူရှာမှုနဲ့ကျမ်းမာတဲ့လူနေမှုပုံစံတွေအတွက်ရင်းနှီးမြှုပ်နှံရင်ကျမ်းမာရေးဆောင်ရှားမှုစီရိတ်သက်သာတာနမူနာပါပဲဥရောပဆိုင်ရာ WHO ရဲ့အစီရင်ခံစာမှာအသက်65နှစ်နဲ့အထက်ကျန်းမာတဲ့လူကြီးတွေဟာတပတ်ကိုအနည်းဆုံး2နာရီခွဲကြာကိုယ်လည်းလှုပ်ရှားအားကစားပြုလုပ်ဖို့အကြံပြုထားပါတယ်။ပိုပြီးတော့ကျန်းမာတဲ့သူတွေကတော့ရေကူးတာနဲ့ခက်မြင်မြင်လမ်းလျှောက်တာလိုလေ့ကျင့်ခန်းမျိုးလုပ်ဖို့အကြံပြုပါတယ်။စပိန်နိုင်ငံဒေသတချို့မှာတော့လူကြီးတွေနဲ့လူငယ်တွေကိုချိတ်ဆက်ဆောင်ရွက်ပေးတဲ့အစီအစဉ်တွေကိုစတင်နေပါတယ်။really important not just for the physical health but also mental health social integration staying connected with community ဒီလိုလူကြီးလူငယ်အခြေပြုအစီအစဉ်တွေကရုပ်ပိုင်းဆိုင်ရာကျန်းမာရေးတွေမှာစိတ်ကျန်းမာရေးအတွက်လည်းအရေးကြီးပါတယ်ဥရောပတစ်ခွင်မှာဒီအတွက်နမူနာကောင်းအစီအစဉ်မျိုးတွေအများကြီးရှိပါတယ်ဒါတွေကိုအတိုင်းအတာတစ်ခုအထိချဲ့ထွင်ဖို့ဘယ်လိုလုပ်ရင်ပိုပြီးအောင်မြင်မလဲဆိုတာဖော်ထုတ်ပြီးတခြားနိုင်ငံတွေကိုချဲ့ထွင်နိုင်ဖို့ကျွမ်းကျင်သူတွေနဲ့လက်တွဲလှုပ်ဆောင်နေပါတယ်ဒီစီစဉ်တွေကောင်ထဲဖို့အောင်မြင်နေတဲ့နိုင်ငံတွေမှာများသောအားဖြင့်အသက်ကြီးတဲ့သူတွေအတွက်ရုပ်ပိုင်းဆိုင်ရာအခြေခံအဆောက်အုံတွေတည်ဆောက်ပေးထားတယ်လို့လည်းသူကပြောပါတယ်။ In Finland they have a very multi-sectoral approach. ဖိလန်နိုင်ငံမှာဆိုရင်လူကြီးတွေအတွက်ရေရှည်ရင်းနှီးမြှုပ်နှံမှုအခြေခံအဆောက်အုံတွေစပိန်စီတာလမ်းလျှောက်တာမျိုးပိုလုပ်နိုင်ဖို့ဒေသန္တရပန်းချီနှစ်ခုအားကစားအစီအစဉ်အားလုံးအတွက်ဝင်ခွင့်ရှိဖို့ဒါမျိုးတွေလုပ်ပေးထားပါတယ်။ဒါကြောင့်အသက်ကြီးတဲ့သူတွေကိုယ်လက်လှူရှာမှုအစီအစဉ်တွေမှာပိုပြီးပါဝင်ဖို့အခွင့်အလမ်းရပါတယ်။ကျန်းမာရေးလူနေမှုဘဝကိုရဖို့ကိုယ်တိုင်လိုက်နာဆောင်ရွက်ကြဖို့လေသူကတိုက်တွန်းပါတယ်။ 90% of deaths in the WHO European region are caused by non-communicable diseases. ဆေးရည်တွေရဥရောပဒေသက90ရာခိုင်နှုန်းဟာမကူးစက်နိုင်တဲ့ရောဂါတွေကြောင့်သေဆုံးတာပါ။မတန်ဆွမ်းဖြစ်ရသူ85ရာခိုင်နှုန်းဟာလည်းဒီလိုမကူးစက်နိုင်တဲ့ယောဂါတွေကြောင့်မှာအဓိကအန္တရာယ်တွေကကိုယ်လက်လှူရှာမှုမရှိတာ၊ကျန်းမာရေးနဲ့မညီညွတ်တဲ့အစာအသောက်ဆိတ်လိမ်အရက်တောက်တာစတာတွေဖြစ်ပါတယ်။ဒါကြောင့်ကျန်းမာရေးကိုနှစ်တင်ပေးမဲ့အမှုခြင်းတွေကိုလိုက်နာပြီးကျန်းမာတဲ့သက်တမ်းကိုပိုတိုးအောင်လုပ်ဖို့နဲ့ကျန်းမာရေးစရိတ်တွေကိုရှော့ချဖို့လိုပါတယ်။အသက်ရွယ်ကြီးရင်သူတွေကျန်းမာရေးနဲ့ညီညွတ်တဲ့လူမှုဘဝကိုရဖို့အသိပညာပေးလုပ်ငန်းတွေလူမှုအတိုင်းဝိုင်းပူးပေါင်းဆောင်ရွက်မှုတွေအပြင်အစိုးရတွေအနေနဲ့မူဝါဒရချမှတ်လှုပ်ဆောင်မှုလိုအပ်တဲ့အကြောင်းလေး WHO ကတိုက်တွန်းနှိုးဆော်ထားပါတယ်ရှင်။